ကြောပါစာပေါ်တဲ့သွားတာပေါ်တဲ့ထိုင်ကောင်းတာ
ငါပြီးကောင်ငါခုငါပြီးကောင်ကြောက်တာကအဲ့ဒီကောင်ကအပိတ်ဆက်နေကင်းစင်ဟုတ်တယ်ဒါမကြည့်ငါမေးမိနေတယ်လို့ပြောပြတာမင်းဟုတ်တယ်ဝေးရမိဖို့ပြတာကတော့နန်းတော်ရှိစရာတည်းကတော့နှစ်ပေါင်းများစွာကြိုးနေတယ်ဟာရှေ့ကိုကျွန်းတာအတိအကျကျွန်တော်ကိုထွက်ထားတယ်မှာပြောပြတာနေလိမ့်လားဒါကျွန်တော်ညီလေးပြောပြတာဟုတ်ပါဘူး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 ဟုတ်
强子来不了解礼拜六的地ตุ้มีเปียเลยไอ้โหจนเราไล่ไปแล้วครับครับไอ้เสียไอ้
这种来爱情里面，俺也得办点送吧。不呀，多年了，我都今年不会生产花露的。哎呀呀呀，龙爷嘞，十七年了吧，这种就请回家给。对呀，刚回下班。嗯，那是嘛了？啊，你莫来嘛了，对呀，咱们回来回来干啥？咱们回去，俺也请家嘛，吃点这种，咱们吃点，不得不。哎呀，来了，回家有。回。瞧咱这两年多也过没，钱够了呢，这两年就不比便宜了吧？好的。